ဒါတော့နည်းနည်းအရေးကြီးလာတဲ့အခြေအနေတွေနဲ့ကျွန်တော်ပြည်သူပြည်သားအားလုံးအထူးသတိပြုရမယ့်အချက်များကိုတင်ပြလိုတဲ့အတွက်ကြောင့်ဖြစ်ပါတယ်။ဟိုကျွန်တော် title လေးတက်ထားတာတော့ပန်းကြောက်ကန်းတို့ဗျံပဒါလို့ကျွန်တော်သုံးလုံးထားတယ်။ဘာကိုရည်ရွယ်သလဲဆိုရင်ဗျံပဒါလောက်ရတဲ့ဆိုတဲ့စီးမဲ့နှောင်မဲ့ဥပရိမဲ့ကျင့်ဝတ်မဲ့ခံယူချက်မဲ့ကျူးကျောင်းစင်ကျင်တုံတရားမဲ့ပြလို့လာတဲ့လက်ရှိအကျန်းဖက်ဖက်စစ်တတန်းလွန်အာနာယူအတင်းအဓမ္မကာကွယ်ဥတည်ရရာသူကိုမျက်နှာပြောင်တိုက်ဆက်ယူထားသူနိုင်ငံတော်ပုံကံသောဆရာဇဝေကောင်စီဥပဒေကျိုးလွန်သူနဲ့တမတော်ဆိုတဲ့စစ်တပ်ကိုတော်၎င်းနိုင်ငံအနာဂတ်ဆိုတဲ့ပြည်သူအလုံးပါဝင်တဲ့အချုပ်ချာအာဏာကိုတော်၎င်းပြန်ပြီးဆွဲမတရားသိမ်းပိုက်ထားပြီးတော့နိုင်ငံတော်တိုင်းပြည်ငံအပါဝင်နိုင်ငံတော်သမ္မတအပါဝင်နိုင်ငံခေါင်းဆောင်ကြီးများကိုဥပဒေမဲ့ပြန်ပြီးဆွဲဖမ်းဆီးချုပ်နှောင်ထားတဲ့ဆရာဇဝက်ကောင်မင်းအွန်လိုင်းလက်အောက်မှာလှုပ်ဆောင်နေတဲ့လိုက်နာလှုပ်ဆောင်နေတဲ့ပုံကိုယ်ရဲ့ဗျံပဒါလွတ်ရတဲ့အကြောင်းကိုဒီတရက်နှစ်ရက်တော်တင်ဖြစ်ပေါ်လာတဲ့အခင်းကျင်းတွေအရပဲကျွန်တော်ကသုံးသပ်တင်ပြသွားမှာဖြစ်ပါတယ်ကျွန်တော်လူမြောက်နေမျိုးဆောက်ရောက်စဉ်ကာလကပြောဘူးပါတယ်လက်ရှိအကျန်းဖက်ဖက်စစ်တပ်ဟာကြိုးရိုးကျိုးသွားပြီတပ်မတော်တစ်ခုရဲ့နော်စစ်စည်းကမ်းဒီတပ်မတော်ရဲ့အသက်ခံတာဖြစ်တယ်စစ်စည်းကမ်းဒီတပ်မတော်ကြီးကြော်ရွဖြစ်တယ်စစ်စည်းကမ်းဆိုတဲ့အထက်မှာစစ်ဖက်ဥပဒေရက်ဖက်ဥပဒေနှစ်ခုစလုံးကိုတိကျစွာကျိုးနွံစွာတိကျဆိုတာပါတယ်ကျိုးနွံဆိုတာပါတယ်တကယ်ကိုပဲလီလီစားစားလိုက်နာဆောင်ရွက်မှဒီလက်နက်ကင်ထားတဲ့စစ်တပ်တက်တပ်ဖွဲ့တစ်ခုဟာအသက်ဆက်နိုင်မှာဖြစ်တယ်ရည်ရည်နိုင်မှာဖြစ်တယ်နိုင်ငံတကာမှာဥပဒေနဲ့ညီတရားဝင်မှာဖြစ်တယ်အခုကတော့မင်းအွန်လိုင်းရဲ့လိုရတဲ့ဟာဖက်စစ်ငရဲခွေးတို့ရဲ့ပဒံကဲ့သို့ခွေယူတကောင်ရဲ့မင်းမင်းမြင်ရပတ်ရန်ပတ်ကြိုက်နေတဲ့မြထောင်ညီကြီးနဲ့တရေတရွဲ့ရွဲ့ရှာတွဲလွဲနဲ့လှုပ်တဲ့အရာမှန်သမျှလိုက်ကြိုက်မယ်ဆိုတဲ့အဆင့်တန်းကိုရောက်ရှိသွားပြီဆိုတဲ့အကြောင်းကျွန်တော်မနေ့တုန်းကဖြစ်စဉ်နေနဲ့တင်ပြပါမယ်ကျွန်တော်ရှီကိုပေးပို့လာတဲ့သတင်းတွေအရရောသူတို့ရဲ့ WhatsApp Telegram Channel တွေသူတို့ဆိုတာကတော့အမှန်တကယ်တော့တိတ်ကိုတနာဖို့ကောင်းပါတယ်ဘန်ညွန်တို့ကျော်စွာတို့ဂျန်တဲ့စစ်မီတို့ဘာတို့သူတို့တွေရဲ့ Channel သူတို့ကတော့သူတို့ကသူတို့ဟုတ်လာပြီထင်ကြတယ်ဟာငါတို့နိုင်နေပြီငါတို့ဟိုငါတို့ရဲ့ဟိုဗာလဲရွှေဘတို့ငါတို့ရှိရသတင်းတစ်ချက်အကြောင်းတစ်ချက်တင်လိုက်တယ်နဲ့ဒီလူဒီလူဒီကောင်ရွှေဘတို့ရေလေမနီးစင်နဲ့ပြေးကုတ်လိုက်ကြတော့ဆိုတော့နဲ့ရွှေဘဆိုတဲ့စစ်ခွေးတွေကရဲခွေးတွေကပြေးဖမ်းကြတော့သူတို့အဟုတ်ကြီးဂုံယူတော့ဘသူကိုလိုက်ဖမ်းလိုက်ပါဘသူကတော့ဖြင့်ပန်းတပွင့်ပန်းနေပြီဘသူကတော့ဘယ်ကွန်းဆိုင်မှာကွန်းရသွားဝယ်တော့ပန်းပန်းထားတာတွေ့ခဲ့တယ်လိုက်ဖမ်းလိုက်ကြဘယ်ရွှေဆိုင်ကတော့ဘလို့ဖြစ်နေတယ်ကောင်တာမှာပန်းဘနပွင့်တင်ထားတာတွေ့တယ်လိုက်ဖမ်းလိုက်ကြတကယ်လည်းဖမ်းနေဗျအောက်ကဖက်စစ်ငရဲခွေးတွေရဲ့က Telegram Channel ကလူတချို့တော့เนาะစာအဖားနဲ့ဒီစာသုံးလုံးနဲ့ဆက်နွယ်တယ်ဆိုရယ် Telegram Channel ကလူတချို့ကပုံလေးတချို့နဲ့လိပ်စာတချို့တင်နေချက်ချင်းလိုက်ဖမ်းနေဗျဒီကောင်ဒီမသိချာတာကဒီ Telegram Channel ကကောင်တွေကပြန်ပြီးဆွဲဖို့အတွက် online ကနေအသုံးပြုပြီးတော့เนาะဒီရွှေဖဆိုတဲ့ငရဲခွေးတွေကိုအသုံးချပြီးတော့သူတို့ဖမ်းခိုင်းတဲ့လူ10ယောက်မှာ2ယောက်လောက်ကသူတို့နီးသူတို့ကနေပြန်ညှိပြီးတော့ပစံယူငွေကြီးအခကြီးနဲ့ပြန်ပြီးဆွဲတော့ပြန်ပြီးဆွဲဖမ်းဆီးမခံရချင်းငါတို့ရှိရပို့ပြန်ဖြုတ်ပေးမယ်။ဟောလည်းပြန်ဖြုတ်ပေးပါကျွန်တော်ပစံသိမ်းပရိယာပေးပါမယ်။အေးပြန်ဖြုတ်ပေးလိုက်တယ်။ဒါနဲ့စီးပွားရှာနေတော့မသိချဘူး။ဖက်စစ်ငရဲခွေးမင်းအောင်လည်းနောက်လိုက်များဖမ်းဆိုဖမ်းကြတာပဲ။မင်းရဆိုရင်အယောက်100ကျော်ဖမ်းဆီးခံသွားရတယ်ဆိုတော့သတင်းရရှိလာပါတယ်။ဒါတော့မှသတင်းမရရှိသေးတဲ့ကြီးလက်ကအစွန်ဖျားတချို့နေရာကဘယ်နောက်ဘယ်နောက်ရှိနေမလဲမသိသေးပါဘူး။ကျွန်တော်ဒီမိနစ်တည်းဗီဒီယိုဖိုင်တစ်ခုကြည့်လိုက်ပါတယ်။အထက်မြင့်တိုက်တစ်ခုပေါ်ကနေရိုက်ကူးထားတဲ့ဒါလည်းစစ်ဝါရဖြန့် lobby channel ကပဲဂုံယူစွာနဲ့သူတို့ရိုက်ကူးတင်ပြတာနော်သူတို့ဖက်စစ်ဝါရထောက်ခံသူအကြမ်းဖက်ဝါရထောက်ခံသူဒီကိုယ်တိုင်ရိုက်ကူးပြီးတော့ဂုံယူစွာနဲ့တွေ့လားမင်းတို့လေလိုင်းပေါ်ကနေပြီးတော့အမေရိကန်ကနေပြီးတော့နောက်တိုင်းကနေပြီးတော့မင်းတို့လှုံ့ဆော်နေတဲ့ဘန်းတပိတ်မှာပြည်သမ်းမင်းတို့ကြောက်ဘူးမသိဘာမသိပြည်သူတွေဖမ်းခံနေရတယ်ဆိုပြီးတော့မီးပွိုင်ခွေတခွေမှာစစ်ကားတွေကစီကံမဲ့စွာမီးပွိုင်ကိုပိတ်ရက်ထားတယ်ပြီးတော့အဲ့ဒီမှာဈေးဝယ်လာတဲ့လမ်းဘေးဈေးတန်းလေးကနေပြီးတော့ဈေးဝယ်ပြန်လာတဲ့အမျိုးသမီးတစ်ယောက်သူ့အတူထီးလေးနဲ့ပန်းစီလေးကန်ပြီးတော့သူ့အတူပြန်လာတဲ့အမျိုးသမီးကိုစစ်ခွေးသုံးလေးကောင်ကပိတ်ဖမ်းပိတ်ပြီးတော့မေးနေတယ်စစ်နေတယ်ပြီးတော့အဲ့ဒီအမျိုးသမီးသူ့အတူဖျားပြန်လာလားဖျားကိုပန်းကပ်ဖို့သွားတာလားသူ့အိမ်သူပြန်လာလားမသိနောက်ကကားရင်းနဲ့လိုက်သွားပြီးတော့လိုက်ဖမ်းနေတဲ့အမြင်ကွင်းတွေတွေ့ရခင်စဉ်းစားကြည့်လေဒါအတိတာထင်ရှားတဲ့ပန်းစီလေးကန်သွားတဲ့ပြည်သူဗုဒ္ဓဘာသာအများစုရှိတယ်ဆိုတော့ဗုဒ္ဓဘာသာတွေမှာကဖျားစင်မှာနေစဉ်ပန်းဆက်ကကြတာဒါရိုးရာဒလိတခုဖြစ်နေပြီ
ကဲဖျားပန်းကပ်ဖို့သူ့ကသူပြန်လာတဲ့ဗီဒီယိုကိုမင်းတို့ပန်းသပိတ်ပါလို့ဆိုပြီးလိုက်ဖမ်းကြတယ်ဟောဘယ်လောက်ထိဆိုရလဲကိုင်းရဆိုင်မှာသူ့ကသူပန်းလေးပန်ပြီးတော့ရောင်းနေတဲ့ကိုင်းရတဲ့ကိုလည်းပဲပန်းသပိတ်ပါဝင်နေဆိုပြီးဖမ်းစည်းငွေညစ်တယ်ရွှေဆိုင်မှာရောင်းတဲ့ကောင်တာဝန်ထမ်းလေးတွေဝန်ထမ်းမလေးတွေဟာသူတို့ကပန်းဈေးလာဝယ်တဲ့လူတွေကိုရှုချင်းစပွဲဖြစ်အောင်တင့်တယ်ဆိုအောင်သူတို့ရွေးရတယ်လေသူတို့ပန်းလေးတွေပန်ပြီးတော့ဈေးရောင်းကြတာပဲလေဒါကရိုးရပဲဘယ်လိုချင်းသွားကြည့်ကြည့်အားလုံးကပန်းမွင့်ပိုင်ပြောက်ဈေးရောင်းကြတာပဲဟာဥက္ကဋ္ဌလည်းဖမ်းတယ်ဆိုတော့သူတို့မှာရောက်စောက်တီးရမရတော့ဘူးကျွန်တော်စောစောကပြောသွားနှိုင်းသွားတဲ့ခွေးယူတွေတရေတများများရှာတွဲလဲနဲ့တွေ့ရဝင်းလိုက်ဆွဲနေဆိုရယ်မြင်ကွင်းဟာတိတာတင်ရှာလုံးအာကြည့်ပါပြီအဲ့တော့ဘာတွေဘေးတွေဆူချိုးတွေ sorry ဘေးတွေဆူချိုးမှုဘေးတွေကောင်းချိုးတွေဘာတွေရလာတယ်လဲဆိုတော့စောစောကလို့သူ့အတူဖျားပန်းသွားဝယ်ပြီးတော့ပြန်လာတယ်ဘူးမတိဘာမတိလမ်းပြရစစ်ခွေးတွေကစစ်ကားတွေအတင်းထိုးရအတင်းဆွဲတင်ဖမ်းတင်တော့အဲ့ဒီသူ့အတူဖျားပန်းဝယ်လေးပြန်လာတဲ့လူဟာသူတို့ဖက်စစ်တက်ကအစကွေမျိုးဒါချင်းတယောက်ဖြစ်နေရောဖြစ်နေရောဟိုကလည်းသူ့အတူဘူးမတိဘာမတိတော်လိုင်းကြီးလည်းသူကစိတ်ဝင်စားဘူးလိုက်လည်းမကြည့်ဘူးပန်းတပိတ်လည်းသူနားမလဲဘူးသူ့အတူတယောက်ကြားရှေ့တန်းမှာအာတွားပြီးတော့ပေးမှဆိုးလို့ဘီဒင်စရာပြောလိုက်တယ်ဖះပန်းကိုဘယ်နှပတ်ဘယ်ဘယ်ဘယ်ပန်းပွင့်ဘယ်နှပွင့်ဘလိုကပါသူ့မှာသူ့ပရိဒီဝါတော့ကနဲ့သူတယောက်ကြားတွေသူ့ခင်ပွန်းဖက်စစ်တက်အောက်မှာအလုံးနေရတဲ့လူကိုဘီကင်းမာစီကြောင့်သူစွတောင်းဖို့ဖះမှာစွတောင်းပန်းမွင့်လေးဝယ်ပြန်ဝဲလာတယ်ဟောသူ့ဖက်စစ်တက်ပဲသူ့ယောက်ျားရဲ့တက်ကပဲသူ့ကိုပြန်ပြီးတော့တောက်ရှက်တယ်ဖမ်းဆီးတယ်ဟောပြဿနာကြီးတက်ကောဒီဖက်စစ်ငရေခွေးတယ်ဘာမှမမြင်တော့ဘူးအထက်ကဂျင်းနဲ့ပန်းကန်နဲ့လို့အကုန်ဖမ်းဆိုဖမ်းမှာပဲသူကဘာလို့ဆိုသူကမသိတော့ကျွန်တော်ကပြောဘူးသူလိုပဲအမိန့်ကိုသမီးကနာခံကြမယ်ဆိုမင်းတို့ကိုအမေကိုမင်းတို့ဟိုရင်းပြုတ်ဖို့ပဲကြံတော့တယ်ဆိုတာဒါရိုင်းတာမဟုတ်ဘူးတောက်တီသူတို့မှာအတိညာစင်ကြုံတရားဥပဒေဒီအကျိုးတွေနားမလဲတော့ဖမ်းပန်းကနေလူဖမ်းဆိုဖမ်းကဲစဉ်းစားကြည့်ပန်းပွဲပြီးပြန်လာတဲ့လူပန်းမွင့်လေးတွေကင်လာတဲ့လူဘာဖြစ်စီလဲဟမ်တဖမ်းဆိုဖမ်းကြတာပဲအဲ့တော့ဘာဖြစ်လဲစောစောကလူသူတို့တက်အနွယ်အဆွေမျိုးစစ်ဖို့မရတွေလဲသူတို့ပြန်ဖမ်းကြတယ်ပို့ပြီးဆိုတာဂုံယူဝမ်းသာအားရစွာနဲ့ဟာတွေ့လားမင်းတို့အနောက်ကမြှောက်ပြီးလို့အပြစ်မဲ့တဲ့သူတွေဖမ်းခံရပြီကြည့်ဆိုပြီးတော့ဗီဒီယိုရိုက်တင်လိုက်တဲ့လူဟမ်သူတို့သူ့ကိုသူအဂွင်ရပြီတွေ့လားငါတို့ဖြူပါတွေကငါတို့ခိုင်းတိုင်းလုတ်တယ်နော်ဖမ်းဆိုရင်ဖမ်းတယ်မင်းတို့ပန်းကင်တွေလို့အပြစ်မဲ့ပြည်သူတွေဖမ်းခံနေရတာတွေ့လားလေလံမြောက်ပြီးနေတဲ့ကောင်တွေကြောင့်ဆိုပြီးသူကတော့သူ့ဘက်ကနေပြီးတော့ဂွင်တွေ့ပြီဆိုပြီးတော့ဒီမှတ်တမ်းကိုရိုက်ကူးပြီးတင်လိုက်တာပဲသို့တော့အခုဖက်စစ်ငရဲခွေးတွေကအဲ့ဒီဗီဒီယိုရိုက်ကူးတဲ့လူကိုရှာဖွေနေပြီသူတို့မသိဘူးသူတို့ဘာမှမသိဘူးသူတို့ဖမ်းနေတာကိုရိုက်တင်တဲ့လူရန်သူပဲဘောကလည်းအဝမ်းသာအရာနဲ့တခင်အားရကြုံပါဝါတွေ့လားဖမ်းခံနေရတာမင်းတို့လေလံမြောက်ပေးတာကိုမတိတဲ့ပြည်သူတွေဖမ်းခံနေရတယ်ဆိုဘီးတွေကောင်းကျိုးတွေအများကြီးဖြစ်လာအဲ့တော့ကြုံရမြင်ရမဲမဲမြင်ရလိုက်ကြိုက်လိုက်ဖမ်းလေလေငါနဲ့တော်လိုင်းင်းနဲ့မဆိုင်ပါဘူးကွာငါဖာတိပါတာနေတာပဲဆိုတဲ့ပြည်သူတွေပို့ပြီးတော့အထိနာလေးပဲဖြစ်လာပြီးတော့ဘာကောင်းကျိုးပြန်ဖြစ်လာလဲဆိုတော့သူကစစ်ဘုံမြားဖမ်းသွားတယ်ဟိုလေးရောက်မှာတိစစ်စေးတွေ့ရှိမယ်ဟာစစ်ဘုံမြားမှာဟာအေးမင်းတို့မင်းခင်ဗျားမသိဘူးလားဒီလိုပန်းသပိတ်တွေလှုပ်ဖို့ကြည့်ကြောင်းနေတာတကုံတိခင်ဗျားမသိဘူးလားဟိုကတကယ်မသိဘူးမသိအောင်ဆိုလဲကြောက်လို့လဲမကြည့်တာဖြစ်မယ်စိတ်ဝင်စားလို့မကြည့်တာလည်းဖြစ်မယ်အနီးချမ်းနေဆိုငေါနဲ့မဆိုင်ဘူးတော်လိုင်းကြီးဆိုငါနဲ့မဆိုင်ဘူးငါတို့ကစစ်သားဆွေမျိုးစစ်သားစစ်တပ်ကောင်းစားရေးတာငါတို့ကလောက်ရမယ်တာဝန်ရှိတဲ့လူဖြစ်တယ်ငါတို့မကြည့်ဘူးလေမသိဘူးလေဒီပန်းသပိတ်တွေလမ်းသပိတ်တွေငါတို့မသိဘူးလေဒါပေမဲ့ဖန်ခံရတယ်အချက်ကွဲအကျိုးနည်းဖြစ်ခံရတယ်မတခါပတ်စံနေနေငယ်ပြေးပြန်လွတ်လိုက်မယ်ဖြစ်မယ်သူ့စိတ်ထဲမှာဘာဖြစ်လဲဩတော်လိုင်းကြီးကိုငါနဲ့မဆိုင်ဘူးလို့ငါနေခဲ့ပြီမယ်အခုတော့ငါ့ကိုတည်းရဲ့သက်ဆိုင်လာပြီငါယောက်ျားတွားရဲ့တိုက်ခိုက်နေနေနေဆိုတဲ့လူတွေဟာနော်ပန်းပွင့်လေးတောင်မှခေါင်းမှာပန်ခွင့်မရတော့အောင်ဖိနှိပ်ချုပ်ချယ်ပြင်းထန်စွာခံစားနေရပါဘူးလားငါယောက်ျားပေါဝင်တဲ့စစ်တပ်ဆိုတဲ့တပ်ကြီးဟာပန်းကင်လာတဲ့ငါလိုပြည်သူကိုတော့မှဖမ်းဆီးပြီးတော့ဒရောတော်ပါနဲ့အခုပဲတတ်တော့ဖြတ်တော့မယ်ဟန်နဲ့ဟမ်ပြည်သူတခြားသူတွေဒီလိုပဲလုံနေပါဘောလားဟောဗီဒီယိုဆိုကြူတွေဗီဒီယိုကောင်းကျိုးတွေကျွန်တော်တို့အများကြီးရရှိလာပြီဖြစ်တယ်အဲ့တော့ဗျံပဒါလှုပ်လာတဲ့ဖက်စစ်ငရဲခွေးမင်းအောင်လိုင်းဏိကုန်းချုပ်ချင်းရောက်ပြီအခုလို့လှုပ်လေလေသူတို့တွေနိုင်ငံတကာကဒုက္ခရင်ဆောင်ကြည့်တဲ့အဖွဲ့တွေကနောက်တခါစစ်တပ်တက်ကဲကျင့်ဝတ်တွေဖောက်ပြန်လုံးဝပျက်စီးသွားပြီးတော့ပြည်သူကိုပြန်လဲရန်ပြုတ်တက်ဖြတ်နေတဲ့အကြမ်းဖက်ဓမြတက်တစ်ခုဖြစ်သူ့ကိုယ်သူပြန်လဲပေါ်ပြလာတဲ့ဖက်စစ်ငရဲခွေးမင်းအောင်လိုင်းတို့ရဲ့တက်ကိုအရေးယူဖို့ဆောင်ရွက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်တွေကိုငါတို့အတိမတ်ပြုမှရတော့မယ်ဆိုတဲ့နိုင်ငံတကာတပ်မတော်တွေရဲ့
ဆုံးဖြတ်ချက်တွေကိုပုံမတွန်းအားတွေဖြစ်စီပါတယ်အဲ့တော့ဖက်စစ်ငရဲခွေးတွေ uniform စမတ်ကြကြတွေဝတ်တနကြီးတွေနဲ့တကိုင်းမတိမကြားကိုစီစားမကုန်တော့တဲ့ဟန်ပန်တွေနဲ့စစ်သားခြေလိုင်းတွေလျှောက်လျှောက်ပြီးတနကြီးတွေထိုးချိန်မျိုးပြေးဖမ်းလိုက်တာကြည့်လိုက်ပန်းမုန်ရင်တပွေကင်ထားတဲ့မိန်းမငယ်လေးတူပါကဲဘလောက်ရှက်ဖို့ကောင်းလဲဘလောက်ဆောက်ရှက်မဲ့လဲစစ်တပ်လေးလို့ကင်ထားတာတနကြီးကွတ်ထားတာစီယူနီဖောင်းတင်ထားတာပွင့်ကြီးတွေတနကြီးတွေချိန်မျိုးပြေးဖမ်းတာဘသူများလဲလို့အိုးစမာဘင်လာလင်လို့လို့ကပအစင်အကျန်းဖက်ကြီးတွေလုံနေတဲ့ပုတ်ကူကြီးလားလို့ဟမ်ရော့ကက်ကြီးတွေလင်းပြအမြောက်ကြီးတွေချိန်ထားပြီးတော့ဝင်တိုက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကြီးလားလို့သူတို့လာပြီးတော့နောက်ကစစ်ကားကြီးနဲ့ပြေးရိုက်ပြီးလိုက်ဖက်ကြောင့်ဗီဒီယိုတရားကြည့်နေဘယ်ဟုတ်မလဲခီလေးဆောင်မျိုးပန်းမွေလေးကင်လာတဲ့မိအမျိုးသမီးတယောက်ကိုစစ်သားယောက်ပြားကြီးတွေယောက်ျားမို့တော့ယောက်ပြားကြီးတွေကသွားဖမ်းတယ်ရှက်ဖို့ကောင်းလိုက်တာဗျာရှက်ဖို့ကောင်းလိုက်တာဒါစစ်တပ်တဲ့လားဒါစစ်ရုံဖောင်ခွေတဲ့စစ်သားရဲ့လုပ်ရကြလားဒါနေ့စဉ်ငါတို့ဒီနိုင်ငံတော်နဲ့နိုင်ငံသားတို့ဒီတစ္ဆာကိုစောင့်တိယူစီပါမယ်လို့တစ္ဆာဆိုနေတဲ့ဆောက်တက်ကဲအလုပ်လားကျွန်တော်ပြောချင်တယ်အဲ့တော့သွားပြီပြတ်သွားပြီနောက်ဆုံးဇီဝင်ချုပ်ခံနေเนาะဟိုစီမီခွက်ငိမ့်ခံနေဆိုရင်ဟုတ်ကနေထားတော့တာကျွန်တော်တို့သိတယ်မလားအဲအဲ့လိုပါပဲအခုစစ်စည်းကမ်းအားလုံးကျိုးပျက်ပြီးစစ်ကျင့်ဝတ်တွေအားလုံးချိုးဖောက်သွားပြီးဘလောက်ထိအရှက်မဲ့လဲဆိုတော့ထိုင်းကသူတို့ကိုဒီလူယာမဝင်တော့တဲ့စောက်ခွေးတက်ကိုစစ်တက်ကိုလူယာလေးဝင်ပါစေတော့ဆိုပြီးတော့အာဆီယံကိုစားနိုင်ငံရေးဝန်ကြီးများအစည်းအဝေးလုပ်မယ်ဆိုပြီးတော့နိုင်ငံတည်ကဘာတည်တူတူတိတိလုပ်ပြီးတော့ခေါ်တယ်အခုဘယ်နိုင်ငံမှလူယာမသွင်းတော့ရှက်ဖွယ်လေးလေးနဲ့ဆုံးတော့ပါပြန်ရောအဲ့တော့အခုမကြခင်ထိုင်းအစိုးရတက်တက်လာတော့မယ်ကျွန်တော်တို့တွေထိုင်းအစိုးရထိုင်းပြည်သူအစိုးရနဲ့အတူထိုင်းနိုင်ငံရဲ့ပြည်သူတွေနဲ့အတူနော်လွတ်လပ်သောဒီမိုကရေစီနိုင်ငံတော်တက်ကြီးကိုထိုင်းနိုင်ငံနဲ့ဒီမိုကရေစီနိုင်ငံတော်တက်မြန်မာပြည်တော်စုနဲ့ဒီမိုကရေစီနိုင်ငံတော်တက်တခက်ညီနောင်စိတ်ထားနဲ့အတူလက်တွဲပြီးကျွန်တော်တို့တွေကြိုးပမ်းသွားဖို့လိုပါတယ်ကြိုးပမ်းသွားဖို့လည်းပြင်ဆင်နေကြပါတယ်အဲ့တော့မြန်မာပြည်သူပြည်သားတို့ရဲ့အနာဂတ်လင်းလက်တောက်ဖို့အချိန်မဝေးတော့ပါဘူးဖက်စစ်အာနာရှင်မင်းအွန်လိုင်းရဲ့စစ်ခွေးတက်ပျောက်ဆုံးကြဆုံးသွားဖို့လည်းမဝေးတော့ပါဘူးဒါကြောင့်မလို့လက်ရှိဖက်စစ်မင်းအွန်လိုင်းငရဲခွေးရဲ့လက်အောက်မှာမပျော်ပိုက်လို့ပဲဖြစ်ဖြစ်ချင်းချုပ်ခံထားလို့ပဲဖြစ်ဖြစ်နောက်မှာမယားသားတွေကိုဖမ်းဆီးချုံအောင်ပြန်ပြီးဆွဲထားပြီးအတင်းအဓမ္မခိုင်းစေလို့ပဲဖြစ်ဖြစ်မင်းတို့ငါခိုင်းတာမလို့ရင်မင်းတို့ပြစ်တတ်မယ်ဆိုပြီးတော့ချင်းချုပ်ခံထားလို့ပဲဖြစ်ဖြစ်စိတ်မပါလက်မပါအလုံးလုံးနေရတဲ့စစ်တီအရာရှိအခြားဆင့်စစ်တီမယားမိသားစုများအားလုံးအခုချိန်မှာကျွန်တော်တို့ပြည်သူရင်ွယ်ဘက်ကိုလွယ်လင်းတကူကူးပြောင်းလာဖို့လိုတယ်။ဒါမှမဟုတ်ရင်လည်းလက်ရှိဖက်စစ်အကြမ်းဖက်တပ်ကိုစွန့်ခွာပြီးတော့တနေရာရာမှာပုံအောင်နေဖို့လိုပြီးမကြခင်ပြည်သူတွေရဲ့အံကျိတ်တန်နဲ့တခဲနဲ့ခြေမုံးမဲ့နောက်ဆုံးစစ်မှာစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေမှာခမရတို့တွေရဲ့အသက်ဝိညာဉ်တွေအကျိုးမဲ့အချီးနှီးဖက်စစ်ငရဲခွေးမင်းအောင်လိုင်းမိသားစုဒုစုတွေစွန့်လွတ်သွားရတယ်ပြီးဆက်သွားရတယ်ဆိုတော့မဖြစ်စေချင်ဘူး။ခင်ဗျားတို့လည်းကျွန်တော်တို့နိုင်ငံသားကျွန်တော်တို့ရဲ့ဆွေကြီးမသားချင်းကျွန်တော်တို့တငယ်ချင်းတွေဖြစ်တဲ့ခင်ဗျားတို့ရက်တီနေရတဲ့လှုပ်ဆောင်ဆွမ်းဆောင်ချင်းအခုကျွန်တော်ပြပြီးသွားပြီပန်းမွင့်ကင်ထားတဲ့ပြည်သူလိုက်ဖမ်းရလို့ဖြစ်တယ်ခင်ဗျားတို့ဟာဂုံသိက္ခာမဲ့ကျင့်ဝတ်မဲ့ဥပဒေမဲ့စောက်ရှက်မဲ့တဲ့လက်နက်ကင်ကပိုက်ဆောင်တပ်တစ်ခုဖြစ်သွားပြီအဲ့ပြည်သူကာကွယ်တပ်ကျွန်တော်တို့ဖွဲ့နေတယ်ကျွန်တော်တို့လည်းပါဝင်နေတယ်ကျူးကူညီနေတယ်မကြခင်မှာမြို့သိမ်းတပ်ပွဲတွေအဖြစ်ကျွန်တော်တို့ငွားငွားဆွန့်ဆွန့်ကြွားကြွားဝင်းဝင်းအလံတလွင့်လွင့်နဲ့ရောက်ရှိလာလိမ့်မယ်ပြည်သူစစ်သားတွေနော်ဘယ်တရုတ်ဘယ်ရုရှားရဲ့ထောက်ပံ့မှုတွေမှာလုံနေတဲ့ပြပအာကိုအယိုးမျောပထွေးရဲ့မရေပါသားမင်းအောင်လိုင်းသားတွေမဟုတ်ဘူးပြည်သူစစ်စစ်ကမွေးလာတဲ့တိုင်းရင်းသားတွေနဲ့စုဖွဲ့ထားတဲ့ပြည်သူကာကွယ်ရေးတပ်ပြည်သူအတွက်အသက်ပေးဆက်ဆွန့်လွတ်မယ်ဆိုတဲ့တစ္ဆာကိုဆိုပြီးတကယ်ကိုပဲပြည်သူအတွက်အသက်ဆွန့်နေတဲ့ဂျန်စီလူငယ်မျိုးဆက်တဲ့များနဲ့ဖွဲ့စည်းထားတဲ့တက်ခင်ဗျားတို့မင်းအွန်လိုင်းတက်ထဲမှာလို့တက်ကြအို68နှစ်အဖိုးကြီးကအုပ်ချုပ်ပြီးတော့တက်ပြပြဆင်းလည်းမပေးနှုတ်ထုတ်ခွင့်လည်းမပေးတက်ထဲဝင်ခြင်းတွေမရှိလို့လဲ58သိန်း30နဲ့အတင်းအဓမ္မစူဆောင်းပြီးခေါ်ထောင်ထဲကခိုးဆိုးလှုပ်နိုင်လူတိုင်းမတင်းရာဇဝတ်ကောင်းလို့အတင်းလှုပ်ပေးပြီးတက်ထဲကိုဆွဲသွင်းမင်းရမကခိုင်းစီပြီးတော့စစ်တက်တက်ဖြစ်ဟန်ဆောင်နေတဲ့ဓမြမတင်းတခိုးအုပ်စုမဟုတ်တော့ဘူးအဲ့တော့ဓမြမတင်းတခိုးတွေကိုစိတ်နေဖောင်းပွေးပွေးပြီးစစ်တက်တက်ပုံဖော်ထားတဲ့အကြမ်းဖက်နိုင်ငံတော်ပုံကံသူဖက်စစ်ရာဇဝတ်ကောင်မင်းအွန်လိုင်းအောက်မှာဆက်နေမဲ့အစားကျွန်တော်တို့ဘက်ကိုကူးပြောင်းလာရင်ခင်ဗျားတို့လည်းအနာဂတ်အေးချမ်းမယ်ငြိမ်းချမ်းမယ်ဒိုင်းပြည်လည်းအေးချမ်းမယ်ငြိမ်းချမ်းမယ်ခင်ဗျားတို့သားချင်းဆွေမျိုးတွေလည်းပျော်ရွှင်မယ်ကျေးဇူးမယ်ပြည်သူလူထုကလည်းနှွေးထုစွာကြိုးစုံမယ်ဂုဏ်ပြုမယ်အဲ့တော့ခင်ဗျားတို့စဉ်းစားပါ
ဗျံပဒါဖက်စစ်ငရဲခွေးမင်းအွန်လိုင်းနောက်မှာစင်ကန်းကြီးကန်းနေတဲ့စင်မုံယူနေတဲ့စင်ကြီးမုံကလည်းယူနေသေးတယ်အာနာမုံယူတမတယူသွင်းနေတဲ့မုံယူတကယ်တော့တမတယူတာလည်းမဟုတ်ပါဘူးအာနာယူတာလည်းမဟုတ်ပါဘူးသူတို့မတရားသဖြင့်စီးပွားရှာထားတဲ့နော်သူသားအောင်ပြေဆုံးအောင်မြင့်မုံမင်းရဲ့အသက်အမခံကုမ္ပဏီအပါဝင်ဥပိုင်ကုမ္ပဏီအပါဝင်ဒေါ်လာဘီလီယံနဲ့ချီပြီးနိုင်ငံတကာမှာခိုးဝက်အပ်ထားတဲ့သူတို့ရဲ့တခိုးခိုးစာပွက်စာတွေကိုဆက်လက်ကာကွယ်ဖို့တဲ့အာဏာရယူဖို့ကြိုးစားတာတခုသာဖြစ်ပါတယ်။ဘာရည်ချင်းမှလည်းမရှိဘူးဆိုတဲ့ကြောင့်သူ့အပတ်စဉ်ရောသူနဲ့အပတ်စဉ်နေတဲ့သူတွေရောသူ့ချင်းချင်းပြန်လဲဖမ်းဆီးတပ်ဖြတ်နေတာတွေရောအခုမြတ်သက်ဦးအပါဝင်လာအိုနိုင်ငံလိုဂျလီဘီနိုင်ငံတခုကိုစစ်တမ်းအနေနဲ့ပို့လိုက်ခံလိုက်ရတဲ့စစ်တမ်းမျိုးအပါဝင်အားလုံးကလည်းတဖြည်းဖြည်းတိလာပြီဖြစ်တယ်။ဖက်စစ်မင်းအောင်လှိုင်ငရဲခွေးကြောင်ချီးဟာရာဇဝင်ဇိုးတွေနဲ့ညီကုန်းကိုရောက်တော့မယ်ဆိုတာသူတို့အားလုံးသိပြီဖြစ်တယ်။အဲ့တော့မကြခင်တိုင်းပြည်ကြီးလုံးလုံးကြီးပြတ်မသွားခင်လုံးလုံးကြီးပြတ်အောင်ဖျက်ဆီးမဲ့ဖက်စစ်မင်းအောင်လှိုင်ရဲ့ဖြစ်အားဖြင့်လက်နက်တွေကိုအသုံးပြုပြီးမျိုးပြကြီးတွေကိုဘုံကျဲမီးလောင်နဲ့တွင်းမဲ့အကြမ်းစီမတိုင်ခင်ကျွန်တော်တို့တွေဒီကျွန်တော်တို့နိုင်ငံကျွန်တော်တို့ပြည်သူကျွန်တော်တို့မြို့ကြီးတွေကျွန်တော်တို့လှပတာရတဲ့တဘာပဝန်းကျင်တွေကိုခေတင်ကြအောင်အဖက်စစ်အကြမ်းဖက်တပ်တွေကအထူးသဖြင့်လေတပ်ထဲကနော်ပိုင်လော့တွေခုချိန်မှာအမှန်မြင်အမြင်မှန်မှုလိုပြီးအခုလေတပ်ထဲကပိုင်လော့အုံမှုတွေတော်တော်များများဟာအပတ်စဉ်42 43လေတက်ရာရှိတော်တော်များများကျွန်တော်အကြောင်းကောင်းကောင်းသိကြပါတယ်ကုညီတို့မင်းတို့တွေကြောင်းမစင်းခင်မင်းတို့နဲ့အတူတူကြောင်းမှာလေပိုလောင်းပွားမှာနေစင်းနဲ့မင်းအကိုကဘာတွေပြောထားတယ်ပြန်စင်းစားပါမျက်စိတဆုံးကိုကြည့်ပါမင်းတို့မျက်တောင်တကန်းကိုယ်ရာထူးတလှမ်းတော့ကိုမကြည့်ပါနဲ့တိုင်းပြည်ပစ္စည်းကနေပြီမင်းတို့တွေကအဓိကကြားမင်းတို့လေးပိုင်းလောက်တွေကဘုံပေါင်900ဘုံတလုံးကျဲလိုက်ရင်အောက်မှာအပြစ်မဲ့ပြည်သူရာနဲ့ချီပြီးအသက်တွေသေကြရတယ်။မင်းတို့လည်းတမိုင်းမကောင်းသလိုမင်းတို့လည်းညအိပ်ရာဝင်ဖြောက်မှာမဟုတ်ဘူး။မင်းတို့လည်းသားသမီးတွေမွေးထားတာ။မင်းတို့လည်းဒီပတ်ဝန်းကျင်ဒီမီရဒီမီသားစုတွေကြားပေါက်ဖွာလာတာ။ပြန်စင်းစားကြပါ။မင်းတို့လုပ်တဲ့လူရက်တွေကတရားဝင်ရဲ့လား။ဥပဒေနဲ့ညည်းရဲ့လား။လူသားဆန်တဲ့နှလုံးသားနဲ့တာဝန်ထမ်းတယ်ဆိုတာဟုတ်ရဲ့လား။မင်းတို့ပေးနေတဲ့စစ်အမိန့်တွေကမင်းတို့တင်ထားတဲ့စစ်ဥပဒေတွေမင်းတို့လိုက်နာရမယ်ဆိုတဲ့ရပ်ပဲဥရီနဲ့ညီညွတ်ရလာမင်းတို့မထွေးမင်းတို့ခေါင်းဆောင်ဆိုတဲ့မင်းအောင်လှိုင်ဟာတက်တန်းလွန်နေပြီသူတရားမဝင်အရင်တမဆက်အုပ်ချုပ်နေတယ်ဆိုကြတဲ့ကသူဟာဥပဒေမဲ့ပြန်ပြီးဆွဲထားသူတယောက်သားဖြစ်သွားပြီပြန်ပြီးဆွဲတယောက်သားဖြစ်သွားပြီမင်းတို့လိုက်နာစရာမလိုဘူးမင်းတို့အသိစိတ်နဲ့မင်းတို့ယုံထွက်ဖို့စူးစမ်းဖို့အချိန်သင့်ပြီအဲ့တော့နိုင်ငံကြီးပြတ်တဲ့အထိမင်းတို့မိုက်လုံးကြီးသွားမလားနိုင်ငံကြီးပြတ်လူဆဲဆဲအခြေအနေမှာမင်းတို့အသိစိတ်နဲ့မင်းတို့ကာကွယ်ကြွေးတင်မလားเออกูก็တော့ပြည်သူမကြိုက်ရင်နေတခြားသူမကြိုက်ရင်နေစစ်တပ်ကတူចောင်းစင်းတယောက်နေလဲစစ်တပ်ကတူဂုံကိုလုံးလုံးကြီးချီပြောင်းနေဆွဲချမဲ့ចောင်းချီမင်းအောင်လန်လို့ရဲ့ကိုတော့အပြင်းထန်ဆုံးအပြတ်သားဆုံးစန့်ကျင်ကန့်ကွက်ပွားမှာပဲဖြစ်တယ်ရသလောက်ဖီဆန်အာခန်တော်လန်သွားမှာပဲဖြစ်တယ်မာချောက်လေးဆိုတော့စစ်တပ်ကတူတမိုင်းခင်ဗျားတို့အာနာယူတစုကြောက်ရိုင်းသွားမှာကိုခွင့်ပြုမှာမဟုတ်ဘူးအဲ့တော့ဂျန်နဲ့စစ်တပ်ကတူဇင်းနေလဲဒီစီဇင်းနေလဲခုချိန်မှာသူရတ္တိမှန်ကန်စွာနဲ့တိတ်ပအတုံးချဖို့အချိန်သင့်ပြီလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဗယံပဒါလို့ရက်ဒီလှုပ်ဆောင်နေတဲ့ဖက်စစ်တပ်အောက်မှာနေမလားပြည်သူနဲ့ပူပေါင်းပြီးပြည်သူကာကွယ်ရေးတပ်နဲ့အတူမြန်မာပြည်အနာဂတ်ကိုကယ်တယ်မလားစစ်သားတွေဆုံးဖြတ်ကြပါချိန်ကြပါကျေးဇူးတင်တယ်အားလုံးကျေးဇူးတင်ပါတယ်